အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာဖတ်ပြပေးမိစာအုပ်ကတော့ဇိုင်းစရာထမုတ်ကြီးတိန်ဝင်းရေးသားထားသောအဋ္ဌိယူပန်ဘာလံဆိုတဲ့စာအုပ်ထဲမှာနောက်ဆုံးအပိုင်းဖြစ်တဲ့အဋ္ဌိယူပန်ဘာလံဆိုတဲ့စာအုပ်ရဲ့ခေါင်းစဉ်အခန်းကိုဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီး notification လေးကိုနှိပ်ထားပေးဖို့တောင်းဆိုပါရစေခင်ဗျာအဋ္ဌိယူပန်တဏံဟူသောစကားမှာမိမသားတို့၏အစင်းအင်္ကာသည်ဥစ္စာမြည်ဤဟုဖွင့်ဆိုခြင်းဖြစ်သည်ယခုကျွန်ုပ်ကအဋ္ဌိယူပန်ဘာလံဆိုသဖြင့်စာချုပ်သူများစိတ်ခုသွားမည်ဟုထင်ပါသည်ကျွန်ုပ်ဆိုလိုသည်မှာအစင်းလှပါသောမိမများအချင်းစရိုက်ကောင်းမွန်ပါက၎င်း၏အစင်းယူပါကြောင့်လင်ကောင်းသားကောင်းရပြီးစည်းစိမ်ချမ်းသာဖြင့်ဘဝတစ်လျှောက်လုံးပျော်ရွှင်စွာနေထိုင်ကြရမည်ဖြစ်ပြီးရုပ်ချောတော်လည်းအချင်းစရိုက်မကောင်းသဖြင့်လင်ကောင်းသားကောင်းရ၍စည်းစိမ်ချမ်းသာဖြင့်နေထိုင်ရတော်လဲဖောက်ပြန်တတ်သောစိတ်ရန်ကြောင့်ဒုက္ခရောက်ရပုံကိုတင်ပြလိုခြင်းဖြစ်သည်တနေ့တွင်မန္တလေးထောင်မှအင်းစိန်ထောင်သို့ပြောင်းလဲပို့လိုက်သောကျိုးသမားနှစ်ဦးရောက်ရှိလာသည်ထိုသံစီမှာမနန်းစောဟူသောကျိုးသမားမိန်းမနှင့်မောင်အေးမြင့်ဟူသောကျိုးသမားလူငယ်ကလေးဖြစ်သည်ကျွန်ုပ်ထောင်လုံးသက်တွင်ကျိုးသမားမိန်းမကိုမမြင်ခဲ့ဘူးပါယခုမှမြင်တွေ့ခဲ့ရခြင်းဖြစ်သည်မနန်းစောမှာအသက်30ကျော်ခန့်ရှမ်းအမျိုးသမီးတစ်ဦးဖြစ်သည်ရှမ်းအမျိုးသမီးပြီးပြီးအလွန်လှပခံရပြီးပန်းလူရောင်အသားအေးနမ်မောင်ရှိလျာသောစံကေတာ၊စင်ရောင်တော်မျက်ခုံ၊တမင်ပြိုမျက်လုံးတို့နှင့်ခန္ဓာကိုယ်အချိုးစစ်မှလည်းကြာနာလှပေသည်။အပြည့်စိုစရာပင်မရှိပါ။အမျိုးသမီးကျိုးသမားဟုမြည်သူကမှပြော၍ယုံကြည်ကြမည်မဟုတ်ပါ။သို့သောသူမကလင်ငယ်မောင်အေးမြအားစီယုံပြီးလင်ကြီးဖြစ်သူအရာရှိကြီးဥပါကောင်းအားရရက်ဆက်ဆက်တက်ပြတ်ခဲ့သူဖြစ်သည်။မောင်အေးမြမှယူသားသူဖြစ်သည့်အသက်20ကျော်ခန့်သာရှိသေးပြီးဆယ်တန်းအောင်သောနှစ်တွင်ဖခင်ဆုံးမသောသဖြင့်မိခင်အိုကြီးအားလှုပ်ကြည့်ရန်မနန်းစောတို့အိမ်သို့ကားဒရိုက်ဘာအဖြစ်ဝင်ရောက်အလုပ်လုပ်ကိုင်ခဲ့ခြင်းဖြစ်သည်အရာမောင်းကောင်းသူဖြစ်ပြီးအသားရည်လက်ရွေယောက်ျားပိတာခံရသည်မိခင်ကကုံစင်းရောင်းပြီးဖခင်ကလိုင်းကားမောင်းသည်ဖြင့်မောင်အေးမြင့်ကလည်းကျောင်းမင်းရဲ့များတွင်ဖခင်အားကူညီရင်းဆက်ပြေနှင့်ရင်မောင်းတက်ခဲ့သည်မောင်အေးမြင့်တို့ကစင်ရဲသားဖြစ်၍ရခိုင်မန္တလေးတရုတ်တန်းဈေးအနီးတွင်ဖခင်၏စနစ်တကျစုဆောင်းထားမှုကြောင့်ပြည်နောင်သွန်မိုးအင်္ဂလိပ်လုံးဖြင့်နေထိုင်နိုင်ခဲ့သည်ဘဝင်းကျင်တွင်စင်ရဲသားရက်ွက်ဖြစ်၍ဒဏီမိုးထီရန်ကတဲကလေးများသာဖြစ်သည်မောင်အေးမြင့်ဆယ်တန်းအောင်ပြီးဖခင်ဥသူတော်ယုဒိယကားတိုက်မှုဖြစ်၍ဆုံးပါသောအခါကျန်ရည်သူမိသားစုအတော်ကတိကတင်ဖြစ်ခဲ့ရသည်ထိုအချိန်တွင်အိနီနာချင်းဥတန်ကြောင့်မှမန္တန်စောတို့နေထိုင်သည့်ဈေးကျူတော်အနီးမှတိုက်ကြီးတွင်ဒရိုက်ဘာလူကြောင့်ပြောလာသည်ဥတန်ကြောင့်မှထိုအိမ်ကြီးမှမာလီခေါ်ဥယျာဉ်မှုဖြစ်သည်ဥတန်ကြောင့်တာဝန်ယူဆက်သွယ်ပေးမှုကြောင့်မောင်အမင်းကားရိုက်ဘာအလုပ်ကိုတန်းရသည်မောင်အမင်း၏တည်တတ်မှုကားမောင်းတဲ့ယုံသားမကကားဘာပြင်ဆင်တတ်မှုတို့ကြောင့်အိမ်ရှင်ဥပကောင်းနှင့်မနန်းစောတို့ကသဘောကြားကြသည်မောင်အမီမှာကားရိုက်ပါဖြစ်တော်လဲနားချိန်တွင်အာအားနေသူမဟုတ်အလောရှာပေးသူဥတန်ကြောင့်အားကိုညင်ရင်မျက်ရှင်းချင်းပန်းပေမြားအားရှည်လောင်ခြင်းအမှုများကိုဝောင်းဝန်းကွန်ကြီးပေးတတ်သည်ထို့ကြောင့်လဲဒရိုက်ဘာလားကရင်မကအင်ရှင်ကြီးများ၏အပေါ်စုမဟုတ်ဘို့ကိုလဲမကြာခဏရတတ်သည်ထို့ရင်တွင်မာစီရီနှစ်ကြီးနှင့်လင်းရိုဘာကားကြီးတစ်စီးလဲရှိသည်လင်းရိုဘာကားကိုတော့ဥပကောင်နေထွက်ရာတွင်၎င်းကောက်ရိုက်သွားရရင်၎င်းသုံးတတ်သည်မာစီရီကောက်ကိုတော့မယားချောလေးသုံးရံအတွက်ဝယ်ပေးထားခြင်းဖြစ်သည်မနန်းစောဥပကောင်ကအလွန်အလိုလိုက်သည်အိမ်အောင်သက်ဆယ်နှစ်ကျော်လာခဲ့တော့လဲသားသမီးမထွန်ခါခဲ့ထို့ကြောင့်လဲဥပကောင်ကမနန်းစောအားဇနီးမယားလိုသားသမီးလိုချစ်ခင်ယူရခဲ့သည်မနန်းစောကဈေးကြုံနှင့်ဤသည်ဖြင့်စိတ်နှင့်ကြောက်ရောင်းဝယ်လဲလှုပ်သေးသည်ထို့ကြောင့်လဲအပေါင်းအသင်းဆန့်သည်သူတို့အိမ်ကြီးတို့ဧည့်သည်အဝင်ထွက်အလွန်များသည်ဥပကောင်နေထွက်လျင်တပတ်ဆယ်ရက်ကြာတတ်သည်ထိုအချိန်မျိုးတွင်မနန်းစောတို့အိမ်ကြီးမှာလေးကောင်ချင်းသမားများစွာဖြင့်စီကားလာသည်အိမ်ပေါ်များလည်းမနေရလာသည်များလူကိုလည်းထမင်းချိန်ထမင်းလက်ဖက်ရည်ချင်းလက်ဖက်ရည်တိုက်ကြွေးရသည်အချို့သူများဆိုလျင်ညင်းနဲ့သည်မှပြန်တတ်သည်ဖြင့်မနန်းစောကဈေးကြီးသောအရက်များကိုပင်တိုက်တတ်သည်သူကိုယ်တိုင်ကလည်းမိန်းမဖြစ်လျက်ဝီစကီဆိုအလွန်ကြိုက်သည်ဤဒီမှာတော့ဥပကောင်ကတောက်ဖော်မရှိသောအချိန်များတွင်မနန်းစောအားတင်ပေးထားခြင်းဖြစ်သည်ထို့ကြောင့်လည်းအရက်ဖဲလေးကောင်ချင်းတို့မှာသားသမီးမရှိသောမနန်းစောအတွက်ထာဝရအဖို့များဖြစ်သည်မနန်းစောမှာတစ်ပတ်တစ်ကြိမ်ဈေးဝယ်ထွက်တတ်သည်နေ့စဉ်ဈေးဝယ်ခြင်းကိုတော့အိမ်ပေါ်များကပြုလုပ်သည်ဈေးကြိုတော်နှင့်အိမ်မှာကတ်နေသည်ဖြင့်တစ်ပတ်လျင်တစ်ကြိမ်မနန်းစောဈေးဝယ်ရ၌မောင်အေးမြင့်ကဆွဲခြင်းဆွဲ၍နောက်ကလိုက်ရသည်ဈေးဝယ်ရင်လည်းမနန်းစောကဖောက်တဲ့ဆိုင်များတွင်စိန်ကြောက်တို့ကိုပြတတ်သည်တထေးဈေးရောင်းခြင်းဖြစ်၍ဝယ်သူနှင့်တွေ့ပါကပစ္စည်းကိုပေးခဲ့၍စည်ရန်ယူပြီးချင်းတော်ရဲကြမ္မာမောင်အေးမြင့်ကငွေလိုက်သိမ်းရသည်ယူသားသောမောင်အေးမြင့်အားမနန်းစောကအလွန်သဘောကျသည်အယောင်းဝယ်ဖြစ်သောနေများတွင်မောင်အေးမြင့်တို့မုံဘိုးများဆူဆူပူပူရတတ်သည်မောင်အေးမြင့်မှငွေရေးကြေးရေးတွင်စိတ်ချရပြီးမျက်နှာလွှဲရသဖြင့်မောင်အေးမြင့်မှဒရိုက်ဘာမာလီပြင်အင်ဂျီဤဘန်နာဆိုးလည်းဖြစ်လာသည်ဖောက်တဲ့များအားမနန်းစောကမောင်အေးမြင့်မှသူ့မောင်ဖြစ်ကြောင်းပြောပြတတ်သည်ဒီနေ့တွင်ဥပါကောင်ကမိထီလာတော်ရန်လင်းရိုဘာကားနှင့်ထွက်သွားသည်
နေမင်းမှအိယာထတတ်သောမနန်းစောယနေ့စောစောစီစီနိုးလာပြီးမောင်အင်းမြင်အပေါ်ထက်မှလှမ်းခေါ်သည်မောင်အင်းမြင်ရောက်ပြီလားဟေ့မောင်အင်းမြင်မှာမနက်9နာရီထိုးကန်းကပင်ရောက်နေပြီဖြစ်သည်ဟုတ်ကဲ့အမကြီးကျွန်တော်ရောက်ပါပြီအေးအေးအမပြင်ဦးလင်သွားမလို့ကားအသင့်ပြင်ထားမောင်လေးရေဟုတ်ကဲ့အမကြီးထိုးချိန်ကမောင်အင်းမြင်မှာမာစီရီကားနဲ့ကြီးအားရေးစေးနေခြင်းဖြစ်သည်တောင်တက်ခီးဝေးသွားရမည်ဖြစ်၍ကားအားအောက်ပိုင်းစစ်ဆေးသည်ဘီးနဲ့များအားကြက်သည်ရှေကောင်းပုံးဖွင့်၍တန်ရှင်းရေးလုပ်ပြီးအင်ဂျင်ဝိုင်းတိုင်း၍ဖြည့်သည်ဘရိတ်စီဖြည့်သည်ရေဖြည့်သည်အီကားကြီးမှာအလွန်ကောင်းမွန်၍ခရီးဝေးသွားရန်စိန်ခံကားကြီးလည်းဖြည့်သည်အင်ဂျင်ကလည်းစိတ်ချရသည်မောင်အင်းမြင့်ရောက်လာသော6လတာကာလအတွင်းမိမျိုးတို့တက်ရသည်မှာ6ခေါက်ခန့်ရှိပြီဖြစ်၍လမ်းလဲကျွမ်းနေပြီဖြစ်သည်မောင်အင်းမြင့်ရေချိုးအဝဲစားလဲပြီးသည့်အထိမနန်းစောကဆင်းမလာသည်အိမ်ဖို့တယောက်သာဆင်းလာ၍မောင်အင်းမြင့်အတွက်ကော်ဖီနှင့်ကိတ်မုန့်လာပို့သည်အိမ်ဘော်ကကိုအမိရေကော်ဖီနဲ့ကိတ်မုံစားလိုက်ပါအောင်အမကြီးကြောက်တည်းရွေးနေတယ်အတော့မှရွှေစာရံလဲဝင်ပါဆိုတော့မွင်းလင်းမှပြင်ဦးလွင်ရောက်ပြီးနှိမ့်လေသာစားရမယ်ထင်တယ်အစာခံစားထားလိုက်အောင်ဟုတ်ကဲ့မကြင်ထွေးကျေးဇူးပါမောင်အင်းမြာကားကိုတော်အပေါ်တက်တွင်ယာယီနေရန်အခန်းပေးထားသည်မနန်းစောကအဝေစားအချို့ကိုလည်းဝယ်ပေးထားသည်ပွဲနေပွဲတိုင်းတော့ရတွင်အစင်တန်းရှိရှိဝေးရန်ဖြစ်သည်တနာကြီးကြော်ခန့်ကြမှမနန်းစောဆင်းလာသည်မောင်အင်းမြာမြင်တဲ့ငါမောင်ကဒီလိုဆိုတော့လေအချောသားပဲအိမ်မှာဘလို့နေနေလမ်းထွက်ရင်တော့တတရရက်တတနာနာဝိမအမကကြိုက်တာမောင်အင်းမြေကိုအမကဒရိုင်ဘာအဖြစ်နဲ့ထားတာမဟုတ်ဘူးနော်အမရဲ့မောင်အဖြစ်ထားတာဟုတ်ကဲ့ပါအမကြီးအေးအေးလာသွားကြမယ်ထုံးစံအတိုင်းရွှေစာရံဖျားဝင်ပြီးတော့အမတော်စောလောက်မွန်စီကိုစေမီနန်းသာပန်းရည်ချမ်းဆက်ကြမယ်ဒါမှအမကြောက်ရောင်းဝယ်ခေါ်တဲ့ဈေးတိုင်းရမှာဟုတ်လဲဟုတ်ပါသည်မနန်းစောကြောင်ရောင်းဝယ်ကြီးကြီးကျယ်ကျယ်လှုပ်တိုင်းရွှေစာရံဖျားသူသွားရောက်ပူဇော်ပြီးအမတော်စောမုံလာအားတိုင်တဲဆူတောင်းတတ်သည်ရှမ်းအနယ်ဝင်ချင်းဖြစ်၍လားတိုက်ဆိုင်မှုကြောင်လာတော့မသိပါအပြောကောင်းကောင်းရုပ်ချောအုပ်စဘောမနန်းစောအရောင်းဝယ်မှာအလွန်အောင်မြင်လှသည်အချီကြီးအောင်မြင်ပြီးလျင်တော့မနန်းစောကရွှေစာရံဖျားသူထပ်မံသွားပြီးကတော့ဝဲပေးပြီးအမတော်စောမုံလာမင်းသမီးအားပူဇော်တက်ပြန်သည်မန္တလေးကအထွတ်အောင်ပင်လဲကြော်ပြီးနောက်ကုမဲရွာလမ်းဆောင်တို့အရောက်တွင်မနန်းစောကကားရက်ခိုင်းသဖြင့်လပိတ်ဆိုင်တဆိုင်ရှိရင်ကားရက်ပေးရသည်။လမ်းမောင်လေးဒီမှာနွားနှုတ်စစ်စစ်ရတယ်လေ။အမကဒီဒေသကသမီး။ဒီနားကရောင်ပိလမ်းတိုင်းသွားရင်ထန်းတော်ရွာတတိုင်းရှိရွာမိုင်40ရွာနဲ့မမတို့နေတဲ့ကျွတ်နှဖားတောင်ချေကရှမ်းရွာကြီးကိုရောက်တယ်။ရှမ်းရွာကြီးကနေရွှေစာရံဖျားကိုလမ်းလျှောက်သွားရင်အနည်းကလေးပဲ။အမတို့ကအမတော်စောမွန်လာရဲ့အမျိုးတွေပဲ။ဟုတ်ကဲ့အမကြီးကားဆက်မောင်းခဲ့ကြသည်ဇီရိုကြီးပိုင်းကိုဖြတ်ကျော်တော့တောင်တက်ခီးစဉ်စပါပြီ20မိုင်ရောက်တော့ချက်ချင်းရာတီဥရုပြောင်းလဲသွားသည်အေးစိမ့်တာရသောရာတီဥရုအငွေးသက်ကိုခံစားရခြင်းဖြစ်သည်20မိုင်စကန်းတွင်ခိတ္တနာကြ၍နေလေသာစားကြသည်ပြင်ဦးတွင်ရောက်မှစားရန်ဖြစ်တော့လဲရွှေစားရန်ဖျားတွင်အချိန်ကြာသား၍12နာရီမထိုးမီနေလေသာစားကြခြင်းဖြစ်သည်မနန်းစောကအမဲသားစိတ်သားအလွန်ကြိုက်သည်သူရကောင်းသည်ဟုပြောလို့ရှိသည်မောင်အင်းမြင့်ကအမဲသားမစားစိတ်သားတော့စားသည်မောင်လေးစားစားဝါအောင်စားလူလာရှိထက်မှာနော်ဒီစကမ်းမှာစိတ်သားအမဲသားလက်လက်ဆက်ဆက်စားလို့ရတယ်တခါတလေခြေဆက်တဝက်သားတောင်ရတတ်တယ်အမကတော့အမဲသားဟင်းဆိုရင်အကုန်ကြိုက်တယ်အိမ်မှာတော့ကြက်သားနဲ့ငါးကိုသာစားနေရတာမင်းသိပဲအိမ်ကအဖိုးကြီးကအမဲသားဝက်သားစိတ်သားမကြိုက်ဘူးကွအသက်ကြီးလာတော့ကြီးများလာတာထင်ပါရဲ့သူ့အလုပ်ကတော့ကောင်းပါရဲ့ခရီးကြီးထွက်နေတော့မမပြင်းလာပြီတခါတခါမမဟာယောက်ျားမရှိတဲ့အပြူကြီးလိုတောင်ကိုဘသာကိုခံယူမိတယ်။မောင်လေးဘဝပဲအေးပါလေကွယ်။လူပြူလူလွတ်ဘဝဟာအလွတ်လပ်ဆုံးစိတ်ချမ်းသာဆုံးပါပဲ။ဒါနဲ့ငါမမရည်သားတနာရောရှိနေပြီလား။မရှိသေးပါဘူးမကြီးရဲ့။အမေဦးကြီးလှုပ်ကြွေနေရတော့အဲ့ဒီစိတ်တွေလည်းမမွေးအားပါဘူး။မင်းကိုကြိုက်တဲ့ကောင်မလေးတွေရောမရှိဘူးလား။ကျွန်တော်ကမနဲ့စောစောဒီကိုလားမိုးချုံမှပြန်ရောက်တတ်တာ။ဘယ်ကောင်မလေးကကြိုက်မှလဲအမကြီးရဲ့။အိမ်နီးပဲဝင်ကျင်မှာရောမရှိဘူးလားကွပဲဝင်ကျင်ကတရုတ်တန်းဖြစ်လို့တရုတ်မတွေပဲများတယ်အမကြီးကျွန်တော်ကလည်းတရုတ်မတွေကိုမကြိုက်ဘူးသူတို့ကလည်းကြိုက်မှာမဟုတ်ပါဘူးမင်းကိုကြိုက်တဲ့သူဒါမှမဟုတ်ရင်မင်းကကြိုက်တဲ့သူတွေကအသက်ကြီးကြီးအသက်ငယ်ငယ်ဘယ်ဟာကိုရွေးမှာလဲမောင်လေးအမကြီးရဲ့အချိန်တန်လို့ဖူးစာမှန်ရင်တော့ကျွန်တော်အသက်ထက်ကြီးကြီးအသက်ပဲငယ်ငယ်ရွေးရတော့မှာပေါ့ဗျာအေးအဲ့ဒါဟုတ်တယ်မမလည်းဒီအတိုင်းပဲခံယူထားတယ်။
ကိုထက်အသက်ကြီးကြီးအသက်ပဲငယ်ငယ်တဦးကိုတဦးချစ်ကြဖို့သာပဓာနာပဲကွယ်မောင်ကြီးရဲ့မဆောနှံကစကားထည့်လိုက်မှန်းရိုးသားဖြူစင်သောမောင်အေးမြင့်မသိရှာပါတို့နှင့်ခီးထွက်လာခဲ့ကြပြန်သည်မဆောနှံတို့ဝယ်ထားသောခြံကြီးမှာပြင်ဦးတွင်ကံတော်ကြီးသောပိုးချီထုတ်သည့်စက်ယုံကြီးအနီးတွင်ရှိသည်ခင်မီတထက်တိုက်ဆောက်လုပ်ထားသောလဲအလွန်ခံညာကျယ်ဝန်းသည်ကံတော်ကြီးမှာတိုက်ခတ်လာသောလေနူအေးကလေးအားခံစားရင်းအေးချမ်းလှသည့်အနားယူရန်ကောင်းမွန်လာသောနေရာကလေးဖြစ်သည်ထိုခြံရှိသို့ရောက်သောအခါမန်နန်းစော့ကတော့ပေးသည်ဖြင့်မောင်အေးမြင့်ကဆင်းဖွင့်ပြီးခြံထဲအင်္ဂလိပ်ရှိသို့ကားမောင်းဝင်လာခဲ့သည်မောင်အေးမြင့်ကအိမ်တကားများအားဖွင့်ပေးရပြန်သည်နေ့လည်ခင်းဖြစ်၍ထိုအိမ်တွင်ခိတ္တနားကြပြန်သည်မောင်အေးမြင့်ကတော့မနာပါကားအားစစ်ဆေးပြီးရေစေးပြန်သည်ပြီးနောက်ဗမင်များအားရေလောင်းသည်မန်နန်းစော့ကတော့အခန်းထဲဝင်ရေးအဝေလွဲပြီးအိတ်ဆက်အနားယူနေဟန်တူသည်မောင်အေးမြင့်အလုပ်ပြီး၍အိမ်ထဲသို့ဝင်သွားတော့မောင်လေးလားမင်းအရင်မမကို net coffee ဖြော်ပေးပါလားကွယ်ခါခါလေးဖြော်ပေးမင်းတော့ကြိုက်တယ်လို့ဖြော်တော့ပြီးရော့ဖြော်ပြီးရင်မမအခန်းထဲလာဖို့နော်ဟုတ်ကဲ့အမကြီးမောင်အင်းမြင့်ကအခန်းတွင်းဝင်၍ coffee ပို့တော့မန်းန်းဆုံးမှာလုံကြည်ပါပါနဲ့အင်ကြီးပါပါကလေးကိုသာဝေထားပြီးအဲ့ရပေါ်တွင်လှဲနေသည်အောက်ခံပင်မဝေထားပါမောင်အင်းမြင့် coffee ပကံအားသပွဲပေါ်ချပြီးမန်းန်းဆုံးအားတစ်ချက်ကြည့်၍အမကြီး coffee ရပါပြီအေးမောင်အေးမြင့်လှဲ့ထွက်မည်အပြုမန်းန်းစော့ကလာပါအောင်မောင်လေးရဲ့မမခေါင်းတွေကြိုက်နေလို့လှဲနေတာမန္တလေးကပူပြီးဒီကအေးတော့ယာတိဥရုပြောင်းပြီးခေါင်းကြိုက်တာထင်ပါရဲ့မမကိုဇကြောကလေးဆွဲပေးပါဦးနော်မောင်အေးမြင့်မှာအခက်ကြုံရသည်ရခိုင်ကမအေးမြင့်အသားနဲ့မတော်တဆထိမိလျင်ပင်သူ့မှာမနေတတ်လူပြိုရိုင်းကလေးဖြစ်၍ထူပူနေတတ်သည်ယခုလိုကိုထီးလက်ရောက်နှိမ့်နေပေးရတော့မည်ဆိုတော့မစင်စားဝင်တော့သို့တော့အလောက်ရှင်ကအညိုညင်မခံရလျောင်းနှိမ့်နယ်ပေးရတော့သည်မနန်းစော့ကကရင်ပေါ်တွင်ထိုင်နေ၍မအေးမြင့်ကခြေလောက်တွဲတောင်းချကနှိမ့်နယ်ပေးရသည်မနန်းစော့၏လေတိုင်းမှာအကျော်စိန်ကလေးများကိုပင်မြင်နေရသည်မောင်အေးမြင့်မှာလူပြိုရိုင်းကလေးဖြစ်၍ကျေးဇူးရှင်လင်းရှိမရအောင်မပြေမားမိအောင်စိတ်ထိန်နေရသည်မောင်လေးချောဘက်ကိုနှိမ့်ပေးပါအောင်ကွပြီးတော့ပခုံးကိုနှိမ့်ပြီနော်ငမ်းမောင်နှိမ့်တာအခမ်းရကောင်းတယ်ကွအတော်သက်သာသွားပြီမောင်အေးမြင့်ကတတိပေး၍တောင်းမှန်တော့လည်းမရအနောက်ပိုင်းအခြေကျုံးတို့တငိမ့်ငိမ့်ရွက်လေလေးစီ၍တွားကြတော့သည်ကိစ္စများပြီးတော့မောင်အေးမြင့်မှာထူပူ၍အိမ်ရှိစတီစပွဲတို့ထွက်ထိုင်နေသည်အေးချမ်းလာတော့ပြင်ဦးလင်မျိုးရာသည်ဦးတို့တွင်ချွေးစည်းများပြန်နေသည်ဖြင့်ရေအေးအေးနှစ်ခွက်အားဆင့်၍တောက်ချလိုက်ရသည်မနန်းစောကတော့လွင်ရင်ဆန္ဒပြည့်ပြည့်စုံပြီးဖြစ်၍နှိမ့်ချိုက်စွာအိမ်ပေါ်ကျသွားသည်မောင်အေးမြင့်အတွေ့ရောက်ရက်ခတ်နေသည်ကျေးဇူးရှင်ကိုပြင်မာမိပြီးကာမေသူမိစ္ဆာစာရကံအားဖောက်ဖြက်ကျူးလွန်မိပြီးသို့သောသူဘာမှမတတ်နိုင်တော့ညနေကြောက်ရောင်းဝယ်ရရင်လည်းအစီမပြေရခင်လို့မဟုတ်မနန်းစော့ခေါ်သည့်ဈေးမရသည့်အပြင်ဈေးနှိမ်ခံရသည်အိမ်တော်ကြီးဖောက်ပြန်သည်ဖြင့်စောမုံလာမင်းသမီးလည်းမကဲနိုင်တော့ညမိုးချုံမှမန္တလေးသို့ပြန်ဆင်းပြေးကြသည်မနန်းစော့ကပြောလာသည်မောင်လေးဘာမှအာမငယ်နဲ့အမပစ္စည်းတွေကပုတ်သွားတဲ့ပစ္စည်းတွေမဟုတ်ဘူးထားနိုင်လေတံပိုးတက်လေပဲသူတို့အခုပေးတဲ့ဈေးကမန္တလေးမှာဘယ်သူရောင်းရောင်းရောင်းလို့ရတယ်မမတို့လည်းစင်းရဲသွားတဲ့သူတွေမဟုတ်ဘူးထားလိုက်တော့ဘယ်တော့မှမပြတ်ဘူးတော့မာစီရီကကြီးမှာ22မိုင်စကန်ရောက်တွင်ထိုးရက်သွားသည်ဘာဖြစ်တာလဲမောင်လေးကာပရိုက်တာစိပိတ်တာထင်တယ်အမကြီးခဏနားပါကျွန်တော်ဆင်းပြင်လိုက်ပါမယ်တော်ပါသေးသည်အနည်းနာမှထမင်းဆိုင်မှမီးအလင်းရောင်ကြောင့်စက်ကောင်းမောင်းအောင်ဖွင့်လိုက်တင်နဲ့ကာပရိုက်တာအုံအားမြင်နေရသည်မောင်အင်းမြီမှာကျွမ်းကျင်သောဆက်စီယာဖြစ်၍မကြမီပြင်၍ရပြီးဆက်မောင်းခဲ့ရသည်ဇီတော်ကြီးရွာအရောက်တွင်မီးကြီးပျောက်သွားပြန်သည်မောင်အေးမြင့်စင်းရပြန်သည်မောင်လေးဘလို့ဖြစ်တာလဲကွမသိဘူးမကြီးအရင်တခါမှမဖြစ်ဘူးညစင်နာကြီးကြောင့်မှအိမ်ပြန်ရောက်လာကြသည်ထုံညာကမောင်အေးမြင့်အိမ်ပြန်ခြင်းမပြုနိုင်တော့ကားကိုယ်တော်အပေါ်တော်၌ပင်အိပ်ရသည်ညတကောင်ကျော်တွင်မနန်းစော့ကမောင်အေးမြင့်နှင့်အတူလာအိပ်သည်တရက်စားလဲချက်တော့နှစ်တက်စားလဲချက်တော့ဖြစ်၍မောင်အေးမြင့်ဘဝမှာမထူးတော့လှေကြုံရေစုံတွင်တက်ကုံရွက်ကုံဖွင့်၍နှင်ကြတော့သည်နောက်ပိုင်းဥပါကောင်းမရှိချိန်အိမ်ပေါ်များအလုံများနေချိန်တွင်မနန်းစော့ရောက်လာလေးရှိပြီးမောင်အေးမြင့်ဤကားကိုယ်တော်ကလေး၌နှစ်ကင်းကြောင်တော်ပင်နှစ်ပါးသွားကြသည်ဤသို့ဖြင့်နှစ်ပေါက်လာတော့ပုံမူရဲတင်လာကမောင်အေးမြင့်ဤကားကိုယ်တော်ထက်ကိုလေးမှာပူသည်ဟုအကြောင်းပြပြီးမနန်းစော့က၎င်း၏အိမ်ခန်းသို့မောင်အေးမြင့်အားခေါ်၍ဖောက်ပြန်တက်လာသည်ပုံမူရဲတင်လာကြ၍တနေ့တွင်အိမ်ပေါ်တယောက်တွေ့သွားပြီးဥပါကောင်းအားပြန်တိုင်ဟန်တူသည်ဥပါကောင်းခရီးပင်မထွက်တော့ကောက်ရိုက်တယ်မတော်တော့အိမ်မြဲနေသည်မျက်နှာတုံတုံမုံမုံနဲ့မရလဲအလိုမလိုက်တော့
မောင်အင်းမြင့်အားလည်းအပြစ်မရှိအပြစ်ရှာ၍စူဆဲနေတတ်သည်လင်မယားလည်းမတဲတော့မျက်နှာချင်းဆိုင်သည်နှင့်စကားများကြတော့သည်အပြင်သို့လည်းရကင်ကားလိုထွက်ခွေမပေးတော့မတော်မဖြစ်၍သွားရလျင်လေအင်ဟိုတယောက်အားထဲ့ပေးတတ်သည်မောင်အင်းမြင့်မှာကားမောင်းရနေပြီးဥဒံကြောင့်နှင့်တွဲ၍မာလီအလုတ်ကိုသာလောက်ရသည်ကများလာသည်တနေ့တွင်ပြည်မျိုးမှဥပကောင်း၏ငယ်ပေါင်းတငယ်ချင်းတယောက်ဆုံးသည်ဖြင့်ဥပကောင်းမဖြစ်မနေခီးသွားရန်ကြုံလာသည်မနန်းဆောက်ကိုခေါ်တော်လဲမလိုက်သဖြင့်တဦးတည်းလင်းရိုဘာကားဖြင့်ထွက်သွားသည်အိမ်ပေါ်များကိုတော့ကြက်ကြက်တဲတဲမှာခဲဟန်တူသည်မနန်းဆောက်ကဈေးကျူသို့သွားရန်မောင်အေးမြင့်အားခေါ်သည်အိမ်ပေါ်တဦးကဥပကောင်းမှာခဲ့သည့်အတိုင်းလိုက်ရန်ပြင်တော်လဲမနန်းဆောက်ကမခေါ်ပါအိမ်ပေါ်မိန်းကလေးမှာအရှင်သခင်မကိုလဲကြောက်ရသဖြင့်ငြိမ်နေပြီးကြံခဲ့ရတော်သည်ကားနှင့်သွားခြင်းမဟုတ်သဖြင့်ဥပကောင်းပေးခဲ့သောအမိန့်ကိုဖီဆန်ရာမကြပါမနန်းဆောက်နှင့်မောင်အေးမြင့်တို့ဈေးကျော်အနီးအေးဆိုင်တွင်ဝင်၍လူရှင်းသောစပွဲတွင်ထိုင်ကြသည်မောင်လေးဘလို့လောက်ကြမလဲအဖိုးကြီးတိသွားပြီထင်တယ်အမကြီးကျွန်တော်အလုထွက်တော့မယ်ယောက်ျားပဲမင်းကစိတ်ပျော့လှကြည်လားကွယ်ဘာကြောင့်အလုထွက်ရမှာလဲဘာလဲမမကိုမချစ်တော့ဘူးလားမမကိုချစ်ပါတယ်ဒါပေမဲ့မမကလင်ကြီးနေဆိုတော့ကျွန်တော်တို့ရတန်းကရက်တာကောင်းမယ်ထင်ပါတယ်မင်းကတကယ်ပျော့ညံ့တာကိုကွယ်သူမရလိုချင်ရင်သူ့လင်ကိုလှန်နေထိုးဆိုတဲ့စကားပုံကိုမကြဘူးလားကြံမှာပေါ့ကွယ်မမကြံပါမယ်မင်းမမကိုအကူအညီပေးဖို့သာအသင်စောင့်နေပြီရော့မမဘယ်လိုလုပ်မှာလဲအဲ့ဒါမမတာဝန်ထားပါမမခေါ်ရင်သာမင်းအပြေးလာခဲ့ပြီတော့ဟုတ်ကဲ့မမထိုနေ့ကသူတို့နှစ်ဦးဈေးကြိုအားပတ်ပြီးတနာရီတွင်းအိမ်ပြန်ရောက်လာကြသည်နှစ်ဦးသလုံးပင်မင်းတည်တည်ဖြင့်နေကြသည်ဥပကောင်ကတော့သူတငယ်ချင်းရက်လေပင်မဆောင်တော့ပဲနောက်တနေ့ညနေခင်း၌ပြည်မျိုးမှအိမ်တို့ပြန်ရောက်လာသည်အချိန်နေအေးဆေးကြောင့်သိရသဖြင့်မယားကျော်လေးအားပြန်ချော့နေပြန်သည်လင်မယားအစဉ်ပြေနေသည့်အနေဖြင့်ညနေပိုင်းတွင်ခြံအတွင်း၌အရက်ဝိုင်းဖွဲ့သည်ဥပကောင်၏မိတ်ဆွေလေး၅ဦးကိုလည်းဖိတ်ထားသဖြင့်အိမ်ပေါ်များပြင်မောင်အေးမြင့်နှင့်ဦးတန်ချောင်းတို့ကလည်းပြင်ဆင်ဧည့်ခံရသည်ထို့ညကမိုးချုပ်သဖြင့်မောင်အေးမြင့်အိမ်မပြန်နိုင်မောင်အေးမြင့်ရှိနေ၍ဦးတန်ချောင်းကဇနီးနေမကောင်းဟုအကြောင်းပြကားခွင်တောင်းရေစောစည်းစွာအိမ်ပြန်သွားသည်အရက်ဝိုင်းမှာဥပကောင်း၏ငယ်ပေါင်းတငယ်ချင်းများဖြစ်၍အတော်နှင့်မပြီးပါညာ၁၇နာရီခန့်မှအရက်ဝိုင်းတင်းသည်ထိုညကထူးဆန်းစွာမန်းနန်းဆော့မှဧည့်သည်များဟာအဲ့ခံယုံသာမကသူမပါဝင်ပါနေသည်ကိုတွေ့ရသည်ဧည့်သည်များပြန်သွားပြီးညာ၁၂နာရီခန့်မှအိမ်ပေါ်များနှင့်မောင်အေးမြင့်တို့ဝိုင်းတင်းပြီးသည့်သဖြင့်ညစာစားကြသည်ဥပကောင်း၏မန်းနန်းဆော့တို့ကတော့ညစာပင်မစားကြတော့ဘဲအပေါ်ထက်တက်သွားကြသည်ညတနာရီခန့်မှမောင်အေးမြင့်ကားကိုတောင်တက်ခန်းလေးတွင်အိယာဝင်ပြေသည်လင်မယားနှုတ်အစဉ်ပြေသွားသည်ဖြင့်သူဝမ်းတာနေရှာသည်မောင်အင်းမြင့်အိပ်ပျော်နေပြီးတနာ ਈ ခန့်အကြာတွင်ကားကိုတောင်တကားအားဖော့ဖော့ကလေးထူ၍သူ့နံမီအားခေါ်နေတန်ကိုကြားရသည်မောင်လေးမောင်လေးတကားဖွင့်ပါအောင်မမပါအိယာဝင်နောက်ကျသည်ဖြင့်မောင်အင်းမြင့်မှာအိယာတွေကအတော်နှင့်မထနိုင်နောက်တစ်ချိန်ထက်ခေါ်မှတကားဖွင့်ပေးနိုင်တော်သည်မောင်လေးမမပါအမြင်လာကူပါအောင်ဘာဖြစ်လို့လဲမမဥပကောင်သေးပြီထင်တယ်အဲ့ဒါအလောင်းဖြောက်လိုက်ကြရအောင်ဟင်ဥပကောင်ကညာကပဲအရက်တောက်သေးတယ်အကောင်းကြီးပါဘယ်နဲ့ကြောင့်သေးရတာလဲအဲ့ခဏဒီမှာမမကိုချစ်ရင်အရက်ထက်တောက်ကြမယ်ဆိုပြီးမမတို့အရက်တစ်ခွက်စီတောက်ကြတယ်သူ့ခွက်တွေကိုမမရှမ်းရိုးရမြားအစိတ်ထည့်လိုက်တယ်အဲ့ဒီအစိတ်ကတနာရီအတွင်းခန္ဓာကိုယ်ထဲမှာပြန့်နှံ့သွားပြီးပျောက်သွားတတ်တယ်အဲ့ဒါအလောင်းကြီးကိုဘယ်လိုလုပ်ကြရင်ကောင်းမလဲမမရဲ့ဒီတိုင်းထားလိုက်ပေါ့အစိတ်လဲတွေ့မှာမဟုတ်တာအရံမိုးလုံးအမ်ဘတ်ဆိုပြီးသူ့ဘာသာသူတည်တယ်ပေါ့မကောင်းဘူးလားအင်းအဲ့ဒါကောင်းတယ်ဒါပေမဲ့မမအဲ့ဒီအကောင်ကြီးရှိတဲ့အခန်းထဲမှာမအိပ်ရဲတော့ဘူးမောင်လေးနဲ့ပဲလာအိပ်တော့မယ်မမရေကောင်းမှာမလားဗျာတော့ကြအိမ်ပေါ်ကြီးတည်သွားရင်မကောင်းပါဘူးဥပကောင်းမှာမရှိတော့ပဲမောင်လေးရေဘယ်သူ့ကိုကြောက်ရမှာလဲဒီအိမ်မှာအကြီးဆုံးဆိုလို့မမပဲရှိတော့တာဘာလဲမောင်လေးကမမကိုမကြောက်ဘူးလားမမကိုမကြောက်ပါဘူးဗျာချစ်တာပါချင်းလာခဲ့ကောင်းလေးမနန်းဆောက်ကပင်ဥဆောင်၍မောင်အင်းမြင့်လက်ကိုဆွဲပြီးအိယာဝင်ကြသည်မတွေ့ရတာကြာပြီဖြစ်၍ဟတ်တနီဥတမုတ်အပ်သောမိမချောကြီးကပင်ဥဆောင်၍ကားကိုယ်တော်အပေါ်ဓာတ်တွင်ချစ်ပွဲနှွဲကြပြန်သည်ဥပသောမရှိတော့၍လွတ်လပ်စွာချစ်ရည်ပလူကြသဖြင့်မနန်းမိုးလင်းကန်ဤမှအိပ်ပျော်ကြတော်သည်အိယာဝင်နောက်ကျ၍နေမြင့်မှနိုးကြသည်အိမ်ထဲမှာတော့ပလောညံနေပြီဖြစ်သည်ဥပကောင်းကမသေးသေးပဲသွေးများအန်နေသည်အိမ်ပေါ်များနှိုး၍အခန်းထဲဝင်ကြည့်ရာဥပကောင်းကမနှမ်းသောငါ့ကိုအစိတ်ခတ်တတ်တာဈေးရုံကိုအမြန်ဖို့ဟုပြောပြီးသတိလစ်သွားတော်သည်
ထိုချိန်တွင်အခန်းထဲတွင်မနန်းဆိုးအားမတွေ့ကြပါစီယုံပူရန်အတွက်မောင်အေးမြင့်အားလာနှုတ်စဉ်အိမ်ပေါ်များကမနန်းဆိုးကိုမောင်အေးမြင့်နှင့်တွဲ၍တွေ့ရခြင်းဖြစ်သည်ညကမနန်းဆိုးနှင့်မောင်အေးမျိုးတို့တွေ့ကြသည်အချစ်စိတ်မွန်၏ကားကိုတောင်တကားအားမပိတ်ခဲ့မိခြင်းကြောင့်မနန်းဆိုးပုံရန်အချိန်မရခင်မနန်းဆိုးမှာအကြံကြီးသူဖြစ်သည်တပ်သည်များဖြစ်ကြသည့်အိမ်ပေါ်များအားသုံးလစာကြိုပေးပြီးလမ်းစရိတ်နှင့်မုတ်ဘိုးပါပေး၍ထိုနေ့မှစ၍အလုတ်ထုတ်ပြလိုက်သည်ဥပကောင်းကတော့စေးရုံရောက်ရောက်ချင်းဆုံးရှာသည်ရှမ်းအစိမ့်မှာတေဆုံးပြီးတနာ ਈ ခန့်အကြာမှာခန္ဓာကိုယ်ထဲမှာပျောက်ွယ်သွားတတ်တော့လဲဥပကောင်းမှာအစိတ်တောက်ပြီးချက်ချင်းတေဆုံးခြင်းမဟုတ်ပဲစေးရုံရောက်မှတေဆုံးခြင်းဖြစ်သည်ဖြင့်တနာ ਈ တွင်ရင်ခွဲစစ်ဆေးချက်ပြုလို့ရရင်ခန္ဓာကိုယ်အတွင်းတွင်မပျောက်ွယ်သေးပဲပြန့်နှံ့နေသောအစိတ်များကိုတွေ့ခဲ့ရခြင်းဖြစ်သည်ဥပကောင်းချက်ချင်းမတည်ခဲ့ရခြင်းမှာအရက်တောက်များသောနေများတွင်ထမင်းမစားပဲကျောက်ဦးနှလုံးနှင့်ဖီးချံငပြောသည့်နှလုံးအားအစိမ့်တောက်လိရှိသောဥပကောင်း၏အကျင့်ကြောင့်ဖြစ်သည်ကျောက်ဦးတော်ပြီးမှအစိမ့်ထဲထားသောအရက်အားတောက်သည်ဖြင့်အစိမ့်အာနေတင်ချက်ချင်းမပြပဲကျောက်ဦးအကာနှင့်ငပြောသည့်ဖီးချံအစာချေချိန်မှအစိမ့်အာနေတင်ပြသည်ဖြင့်အချိန်နောက်ကြားမှတည်ဆုံးရခြင်းဖြစ်ပေလိမ့်မည်မိတို့ပင်ဖြစ်စေလူတတ်မှုဖြစ်သည့်အတွက်အမှုကပေါ်လာတော့သည်မကောင်းမှုသည်စိတ်ကြွေရာမရှိဟုသောစကားပုံအတိုင်းကျွမ်းကျင်လိမ့်မှာသောရဲလုပ်ငန်းအတွင်အသေးစိတ်စစ်ဆေးသည့်ဖြင့်အမှုမှန်ပေါ်လာတော့သည်အိမ်ပေါ်များအားရှာဖွေ၍မျက်မြင်သက်သေအဖြစ်စစ်ဆေးသည့်ပစ္စည်းသက်သေလူသက်သေပြည့်စုံပြီဖြစ်၍မနန်းဆောင်းနှင့်မောင်အင်းမျိုးတို့အားပုံမှန်300နှစ်ပုံမှန်300နှစ်မြင်းဆောင်114တို့ဖြင့်အခိုင်အမာအမှုတည်ဆောက်ပြီးတရားစွဲရာအမှုမှန်ပေါ်ပေါက်ပြီးသက်သေခိုင်လုံသည့်ဖြင့်နှစ်ဦးစလုံးအားကျိုးတံကြခံစီရန်အမိန့်ချမှတ်လိုက်ခြင်းဖြစ်သည်ဒီခန်းလေးကိုအဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ